အေးဟာကိုင်ရဲ့မွေးစားသားဖြစ်ပြီးလိုင်စာကနေရခိုင်ပြည်နယ်ထဲမှာအမကန်နယ်မြေတိဆောက်ဖို့ကြိုးပမ်းလာတဲ့အတွက်တမတော်ကထိထိရောက်ရောက်တာစီဆောင်ရတော်မယ်လို့ထုတ်ဖော်ပြောဆိုလိုက်တဲ့တဲ့ရင်ကိုနှက်ဆက်ပြီးမှာဖြစ်ပါတယ်ရှင်။အေးဟာကိုင်ရဲ့မွေးစားသားဖြစ်တဲ့အေးအင်းနေနဲ့လိုင်စာကနေရခိုင်ပြည်နယ်ထဲမှာအမကန်နယ်မြေတိဆောက်နိုင်ဖို့ကြိုးပမ်းလာတာကိုတွေ့ရတယ်တမတော
တိုင်မှုရှိကိုပူဇော်နေတာရခိုင်မှာရှေးဟုတ်ရလို့ပူဇော်နေတာအဲ့တော့ကျွန်တော်တို့ဒီကြောင့်ရခိုင်ရဲ့ဒီကြည့်ချမ်းကြီးပြည်ပြမှုကိုကျွန်တော်တို့လက်ခံဆောင်ဖို့ဒီအရက်စီနဲ့ဖြစ်တဲ့ပြဿနာတွေပြီးတော့ရခိုင်ကရခိုင်ကအေးချမ်းရှိပါတယ်ဒါဝူကြီးပုံမှန်ပြီးတော့နေရာရယူတဲ့မြေပေါ်မြောက်ဥပ္ပံဆောင်ရတာတွေ့ရတာဒီရခိုင်နေရာကျွန်တော်တို့ရေကြီးမှုရဘာသာကြီးရတော့ဒီကျန်တော့ဒီတက်ကျွန်တော်တို့အဲဒါအားလုံးနဲ့လည်းမိဆက်ပြီးအစဉ်ပြေတဲ့လူမျိုးဖြစ်ပါတယ်။ဒီရှင်းမှုရဘာသာကြီးရအောင်ဆိုပြီးဒီမှုရှိပါတယ်။ဒါတွေဟာကျွန်တော်တို့ဆက်ကျင်ဘက်ဖွဲ့စည်းတည်ရဲ့နိုင်တယ်ဆောင်ရွက်တာလေး။ဒီရိုးသားရဲ့ရခိုင်မျိုးတွေအပေါ်မှာအခုတော့မျက်ထုတ်ဆောင်ရွက်တာကျွန်တော်တို့ကဖွင့်ပြမှာပေါ့။ဒါပြင်ရခိုင်မှာရခိုင်မျိုးတွေလို့လည်းမဟုတ်ပါဘူး။မျိုးတိုင်းတဲ့ဝါရမကြီးကိုရှင်းလို့ရှိပါတယ်။ဒါကြောင့်ဒီလူတွေကိုကျွန်တော်တို့ကာကွယ်ပေးရမှာဖြစ်ပါတယ်။အေးညီနဲ့ကျွန်တော်ဒီမိုကရေစီကိုလက်နဲ့ခံကောင်းဆုံးတဲ့ဒုက္ခတွေကိုကြောင်းနေတယ်။ဆုံးပြီမဟုတ်ဘူး။ဒီကပြောချင်တာကအေးညီနဲ့ကျွန်တော်တို့အီးချန်နဲ့ချက်တို့ပြုလုပ်တာပဲ။နံပါတ်1အုပ်ချုပ်မှုရန်ရာအောက်ချက်တာ။နံပါတ်2ဒီလူတွေကိုဝန်လုပ်ဖို့ပြောင်းလုပ်တယ်။ထိခိုက်လာတယ်လို့ပြောတယ်။နံပါတ်3ဒီခုကျွန်တော်ဒါသာဆက်တွေ့ရင်အောက်ချက်တာဆောင်ရွက်တာပါ။ဒီလိုမျိုးလုံးဆောင်တယ်ကျွန်တော်တို့ရခိုင်ဒေသကြီးကြီးကြီးရိုက်ပဲတတ်မလို့ဒီရခိုင်နဲ့အေးနဲ့ပတ်သက်ပြီးဆောင်ရွက်နေတာဖြစ်ကြတယ်ရှင်းနေပေးပါဒီကနေ့မွန်လတနာရီအခြေခံကရန်ကုန်တိုင်းစစ်တပ်နာချုပ်ရတနာသီရိကောက်ကလပ်မှာ NCA လက်မှတ်ရေးထိုးရန်ကြံရှိနေသေးသောတိုင်းသာလနဲ့ကိုင်အဖွဲ့အစည်းများအနေဖြင့်ပြစ်ကတ်တိုက်ခိုက်မှုရစဲရေးနဲ့ထာဝရငြိမ်းချမ်းရေးအတွက်ညှိနှိုင်းဆွေးနွေးမှုများပြုလုပ်နိုင်ရန်တပ်မတော်မှစစ်ရေးဆိုင်ရာပြစ်ကတ်ရစဲပေးခဲ့ပြီးနှစ်လကြာအခြေအနေနဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ဆက်လျက်ဒေသရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါတယ်